မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 6ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN ရဲ့ Radio အစီအစဉ်တွေကိုတော့ည9:15 မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအားဖြင့်ပါဒီနေ့သတင်းတွေအထဲမှာတော့လွတ်လပ်မှုဒန်းတူညီများမှုနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့ကော်တူးလေကရင်ပြည်ကိုတီထောင်သွားမယ်လို့ KNU ဥက္ကဋ္ဌဘဒူစောခွေထူဝင်းကပြောကြားလိုက်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခိုလုံနေတဲ့နေကြားဆောင်တပ်ဖွဲ့ဝင်220ကျော်သွားပြီဖြစ်ပါတယ်။သတင်းလွှာတွေထဲမှာတော့မင်းပြားကစစ်ကောင်စီစခန်းအားလုံးလက်နက်ချသွားတဲ့အကြောင်းသတင်းပေးပို့ချက်အမျိုးသားညီညွတ်ရေးအစိုးရ NUG ကတင်ထားတဲ့ကောလင်းမြို့ကိုစစ်ကောင်စီကဘလို့မျိုးထိုးစစ်ဆင်နေပါတယ်တောင်သားလေးတွေတိတ်ဆုံးခဲ့ရတဲ့ခရနီပြည်ကစာတင်ကြောင်းတွေကိုဘုံကျဲတိုက်ခိုက်မှုတွေအပေါ်ခရနီလူခွင့်ရေလှူရှားသူတွေကဘလို့မျိုးအေးအေးယူဆောင်ရွက်သွားမှလဲဆိုတာနဲ့မူပြည်နယ်တဲကတိုက်ပွဲတွေအတွင်အရက်သားထိခိုက်မှုနည်းအောင်တော်လိုင်းရေးတပ်ဖွဲ့တွေကဘလို့လှူဆောင်နေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါလွတ်လပ်မှုတန်းတူညီမျှမှုနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့ကော်တူးလေကရင်ပြည်တီထောင်သွားမယ်လို့ကရင်မျိုးတားအစည်းအုံးခင်ယူဖွဲ့စည်းတီထောင်ခြင်း89နှစ်ပြည့်နေ့ကိုပေးပို့တဲ့တဝန်လွှာမှာကရင်ယူဥက္ကဋ္ဌဘတ်တိုစောကွယ်ထူးဝင်းကပြောကြားလိုက်ပါတယ်နိုင်ငံရေးအခြေအနေပြောင်းလဲမှုတွေရှိတာနဲ့အညီ KNU ဟာနိုင်ငံရေးမဟာဗျူဟာနည်းဗျူဟာတွေကိုဥဆောင်လမ်းညွန်ချမှတ်လျက်အချိန်နဲ့အမျှအကောင်အထည်ဖော်ဆောင်ရွက်နေတယ်လို့ KNU ဥက္ကဋ္ဌကအသိပေးထားပါတယ်တစ်ချိန်တည်းမှာပဲလူမျိုးတိုင်းဒီမိုကရေစီအခွင့်အရေးအပြည့်အဝရှင်းလျက်အမျိုးသားတန်းတူညီမျှမှုရှိပြီးလူမျိုးတန်းရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိမှုကိုအာမခံတဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်သွားရမှာဖြစ်တယ်လို့အဲ့ဒီအခွင့်အရေးအတွက်ပြည့်ဝစွာရရှိမှုဟာနိုင်ငံအတွင်းငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုတည်ဆောက်တာပဲဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်မြန်မာဘက်ကနောက်ထပ်နေကြားဆောင်တပ်ဖွဲ့ဝင်111ယောက်ထပ်မံထွက်ပြေးခိုလုံလာတဲ့အတွက်ဒီကနေ့အထိဝင်ရောက်လာတဲ့သူနေကြားဆောင်တပ်ဖွဲ့ဝင်224ယောက်ရှိသွားပြီလို့ဘင်္ဂလားဒေ့ရှ်နိုင်ငံ Okia News ကဖော်ပြထားပါတယ်။အရင်အစောပိုင်းကဝင်ရောက်လာတဲ့သူ113ယောက်ရှိပြီးလက်ရှိဝင်ရောက်ခိုလုံလာသူ111ယောက်နဲ့ပေါင်းလိုက်ရင်တော့စုစုပေါင်း224ယောက်ရှိသွားပြီလို့ရေးထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးကဘင်္ဂလားဒေ့ရှ်ဆိုင်ရာစစ်ကောင်စီမြန်မာတပ်အမတ်အောင်ကျော်မိုးနဲ့လက်ထောက်နိုင်ငံသားရေးဝန်ကြီးဦးလွင်ဦးတို့ကထွက်ပြေးလာတဲ့နေကြားဆောင်တပ်သားတွေကိုပြန်ခေါ်ယူဖို့ဆက်သွယ်ပြောကြားလာတယ်လို့သတင်းထဲမှာဖော်ပြထားပါတယ်တနင်္လာနေ့တိုင်းတရက်ချောင်းမြို့နယ်ကင်းရှိကျေးရွာမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းအရက်သားမျိုးတမီးတဦးတေဆုံးခဲ့ပြီးကျေးရွာ၃ရွာထက်မနည်းနေရဆွန့်ခွာထွက်ပြေးတင်းရှောင်နေကြတယ်လို့ဒေသခံတွေကပြောပါတယ်တိုက်ရန်40ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းကကင်းရှိကျေးရွာမှာတအိမ်တက်တအိမ်ဆင်းလိုက်လံစစ်ဆေးနေချိန်တနင်္လာနေ့ကပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တာပါနေအောင်မှာပုံခိုနေတဲ့အသက်60အရွယ်တော်ရှင်အေးဟာလက်နဲ့ကြီးကြီးစာထိမှန်တာကြောင့်အခင်းဖြစ်ပွားရာနေရာမှာပဲတေဆုံးခဲ့တယ်လို့တရားခဏ်တွေကပြောပါတယ်အဲ့ဒီတိုက်ပွဲကြောင့်ကင်းရှိကြာအင်းကျစာပြင်းဆေးပြက်ကုန်းကျေးရွာတွေကဒေသခံတွေရွာလုံးကျွတ်ထွက်ပြေးသိမ်းရှောင်နေရပြီးအ ਨੇ ဆုံးစစ်ပေးရှောင်ပြည်သူထောင်နဲ့ချီရှိနိုင်တယ်လို့သိရပါတယ်။ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့ပေါ်မှာမြေမြုပ်မိုင်းနှင်းမိတဲ့ကလေးနှစ်ယောက်ထဲကတယောက်ကတော့ခြေတော့တစ်ဖက်ပြတ်သွားပါတယ်။မိုင်းနှင်းမိတဲ့သူတွေဟာမင်းတပ်မြို့အရှိပြင်ရက်ကွက်မိသက်ကုန်းနားမှာရှိတဲ့အိမ်ချံဝင်းထဲမှာတန့်ရှင်းလုံနေတဲ့အသက်12နှစ်အရွယ်ယောက်ျားလေးတစ်ယောက်နဲ့အသက်14နှစ်အရွယ်မိန်းကလေးတစ်ယောက်တို့ဖြစ်ကြပါတယ်။အဲ့ဒီနင်းမိုင်းကြောင့်ယောက်ျားလေးဟာနောက်ကျောဘက်မှာမိုင်းစထိမှန်ခဲ့ပြီးမိန်းကလေးကတော့ခြေထောက်တစ်ဖက်ပြတ်သွားတယ်လို့ဒေသခံတွေကပြောကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
ူးဆက်ပြီးသတင်းတော်တွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်မင်းပြားမြို့နယ်မှာရှိတဲ့တိုင်ရင်တုံရင်စလုံးကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပြီလို့ဆိုပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်အပါအဝင်အယောက်900ကျော်လက်နက်ချခဲ့ကြပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုတွေအပါအဝင်အယောက်900ကျော်လက်နက်ချခဲ့ကြတာဖြစ်ပါတယ်အသေးစိတ်အခြေအနေကိုတော့နရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ရခိုင်ပြည်မင်းပြားမြို့အခြေဆိုင်တိုင်ရင်တုံရင်စလုံးကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပြီဖြစ်ကမင်းပြားမြို့ပေါ်ကစစ်ကောင်စီဌာနဆိုင်ရာအကြီးအကဲတွေတက်မမှုအပါအဝင်အရာရှိတွေတက်ကြက်နဲ့စစ်သည်တွေအပါအဝင်မိသားစုဝင်တွေအလုံးပေါင်းလူပေါင်း900ကျော်လက်နက်ရှအလင်းဝင်ကြတာဖြစ်တယ်လို့သတင်းရင်းမြစ်ကပြောပါတယ်ရခိုင်တပ်တော် AA နဲ့နေဆက်သူတူကတော့အခုလိုပြောပါတယ်ဟုတ်ကဲ့ကျဆာခလေးကျဆာတို့လာတဲ့ရှောက်ပေါ်တိုင်းလူတန်းဆက်လို့တားဆိုင်စီလုံးနဲ့တဲမမှုလေးတန်းတက်ပြီးဒီဟာလေသူတို့ကသူတို့နဲ့ဘယ်နဲ့တခါဘူးပါဒီကသူကသူတို့ပြင်းနေပြီးမှာနေပြီးဒီပေါ်လာဘူးပါနဲ့တနေတခါတနေအောင်တခါတနေမထရပြိုက်တယ်ပေါ့သူကလူတားဆိုင်စီတဲတာလို့ရှိဘောလုံးဘာကညီကဘောလိုက်လိုက်တယ်မင်းပြမျိုးပေါ်ကလက်ကျန်တရင်တစ်ခုဖြစ်တဲ့ခမရ399ကိုဖေဖော်ဝါရီလ5ရက်နေ့ညကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးလက်ရှိမင်းပြမျိုးပေါ်မှာစစ်ကောင်စီကင်းစင်သွားပြီလို့သူကပြောပါရယ်ဖေဖော်ဝါရီလ6ရက်နေ့မနက်9နာရီလောက်ကခမာရ309တက်ကစစ်တုံးပန်း100ကျော်နဲ့မိသားစုတွေကိုစစ်ကား၄စီးနဲ့ရခိုင်တပ်တော် AA ကခေါ်ဆောင်သွားတာကိုတွေ့ရတယ်လို့မျက်မြင်မင်းပြဒေသခံတယောက်ကနရီစရာသတင်းဌာနကိုပြောပါရယ်တရားစုံပတ်တိကိုတာခါတဲ့ကာလေးကြီးနဲ့ဒီလေရရှိတော့အော်လဲအော်လို့ပြောခဲ့တဲ့ရေစာတော့ပြေပြေစာတော့ရာရဲလည်းမဟုတ်တော့မရှိသေးဘူးအင်္ဂလာရဲလည်းလက်နဲ့ချသွားရမှာမင်းပြမျိုးနဲ့အုတ်ရှုပ်ရေးမှုနဲ့ဌာနဆိုင်ရာအရာရှိတွေလည်းပါဝင်ပြီးစစ်တပ်မိသားစုဝင်တွေနဲ့အတူကြက်ဝက်တွေကိုလည်းတပါးတည်းယူဆောင်သွားတယ်လို့ဒေသခံတယောက်ကပြောပါရယ်မင်းပြမျိုးမှာခမာရ38သူမြခမာရ309နဲ့ခမာရ541တို့ရှိပြီးအဲ့ဒီအထက်ကခမာရ38သူမြကိုရခိုင်တပ်တော် AA ကဇန်နဝါရီလ28ရက်နေ့မှာအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ကျန်ရှိနေတဲ့တရင်တစ်ခုကိုရခိုင်တပ်တော် AA ကဆက်လက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်နဲ့စကိုင်းတိုင်းအဆက်ကောလင်းမြို့နယ်ကိုစစ်ကောင်စီတပ်ကပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်နေ့ကစပြီးအပြင်းအထန်ထိုးစစ်ဆင်နေပြီးတော့နှစ်ဖက်တပ်တွေအကြားမှာ3ရက်ဆက်တိုက်တိုက်ပွဲတွေပြင်းထန်နေပါတယ်။ကချင်သတင်းဌာနကအမိုးဟာအသေးစိတ်သတင်းပေးပို့ထားပါတယ်။ဒီကနေ့မနက်ပိုင်း6နာရီလောက်ကစလို့နှစ်ဖက်တပ်တွေကြားတိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီတပ်ကမြို့ရဲ့ပတ်ပတ်လည်ကနေစစ်ကြောင်းတွေထိုးနေတယ်လို့ကြေးရွာတချို့ကလည်းမီးရှို့ဖျက်ဆီးနေတယ်လို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်အခုလောလောဆယ်အခြေအနေနေထားရတော့အရက်မျက်နှာအားလုံးကိုစကားစကားစစ်ကြောင်းထိုးနေတဲ့ပုံမျိုးဖြစ်နေတယ်ဖြစ်နေနေမှာကျွန်တော်တို့ဘက်က point ထောက်ထားတဲ့နေရာတွေတော်တော်များများနဲ့တော့တိတွေ့မှုတွေကတော့ဖြစ်နေပါတယ်ဗျဘယ်နေရာတွေလဲဆိုတော့ကျွန်တော်ပြောဖို့နည်းနည်းလေးခက်ခဲရှိပါတယ်ဗျအမနေ့ကစစ်ကြောင်းနေရာတွေ့ကြည့်ရရောက်တဲ့ရွာတွေကိုမီးရှို့နေလို့တည်ရတယ်ဒီနေ့ဆိုစီကုံဆိုတဲ့ရွာကိုမီးရှို့နေတယ်လို့တည်ရပါတယ်ဗျစစ်ကောင်စီတပ်ဘက်ကပြီးခဲ့တဲ့ဇန်နဝါရီလဒုတိယအပတ်လောက်ကစတင်ပြီးတော့ကောလင်းမြို့အဆက်ကမ်ဘလူးမြို့တွေက6006အမြောက်တပ်ကိုအင်အားတွေဖြည့်တင်ပြီးတော့အဲဒီကနေတဆင်ကောလင်းမြို့တွေကိုစစ်ကြောင်းထိုးဖို့ကြိုးစားခဲ့ကြတာလို့ကမ်ဘလူးမြို့တွေကဒေသခံတယောက်ကပြောပါတယ်ဇန်နဝါရီလတွေကဘာလို့ဒီလတွေမှာပဲသူတို့အင်အားဖြည့်ကြတာပေါ့လေဖြည့်ကြတဲ့အခါကျတော့ရွှေဘူကနေပေါ်မှာရွှေဘူကနေပြီးတော့မှဒီကမ်ဘလူးပေါ့ကမ်ဘလူး6006ကနေကျွန်းလာပေါ့လေအဲ့လိုသူတို့အင်အားတွေဖြည့်ကြတာပေါ့ဖြည့်ကြတဲ့ခါကျဒီ6006ကနေကျွန်းလာကနေပေါ်မှာကျွန်းလာနဲ့6006ကနေပြီးတော့ဒီ900ဘူအထိုင်စခန်းနဲ့ဝန်းတူပေါ့လေအဲ့ဦးတော့သူတို့ရဟတ်ရင်နဲ့ဟိုတေဘူးကြတာပေါ့ဆရာစစ်ကောင်စီတပ်ဘက်ကအင်အားဖြည့်တဲ့အထဲစစ်ကောင်စီလက်အောက်ခံပြူစောတိအဖွဲ့ဝင်တွေအများဆုံးပါဝင်ပြီးတော့အင်အားအနည်းဆုံး1200ဝန်းကျင်ရှိနိုင်တယ်လို့ကာကွယ်တပ်တွေဘက်ကခန့်မှန်းပါတယ်။ကောလင်းမြို့ကိုပြီးခဲ့တဲ့2023နိုဝင်ဘာ6ရက်နေ့က KIA နဲ့ကာကွယ်ပူးပေါင်းတပ်တွေကတိမ့်ပိုက်နိုင်ခဲ့တယ်လို့အရက်သားတွေလည်းပြန်ဝင်နေထိုင်ကြပြီးတော့ပြည်သူ့အုပ်ချုပ်ရေးရန်နေရာစတင်လဲပတ်နေတဲ့မြို့လည်းဖြစ်ပါတယ်။မနေ့ကမနက်ပိုင်းမှာတော့ဂရနီပြည်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာစစ်ကောင်စီရဲ့လေတပ်ကစာတင်ကျောင်းတွေကိုလေနဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ကျောင်းသား၄ယောက်နဲ့အမျိုးသား၁ယောက်သေဆုံးသွားပါတယ်။သေဆုံးသူတွေနဲ့ပတ်သက်လို့လူခွင့်ရေးအဖွဲ့တွေကဘာတွေဆက်လုပ်သွားမလဲဆိုတာကိုတော့ကနာရဝတီ Time သတင်းဌာနကမော်လေးမြာကတင်ဆက်ထားပါတယ်။ကျောင်းသား၄ဦးအပါအဝင်တက်ကြီးပိုင်းတဦးသေဆုံးမှုအတွက်ကျူးလွန်သူတွေကိုရှာဖွေပြီးအပြစ်ပေးနိုင်တဲ့အထိဆက်လက်ဆောင်ရွက်သွားမယ်လို့ကရီနီလူခွေရေးဖွဲ့တီထောင်သူဥပညာကပြောပါတယ်အဲဒါကတော့စစ်ကောင်စီရဲ့ဆိုတော့လူခွေချုပ်ဖောက်မှုတရအ
ကျွန်တော်တို့အနေနဲ့ဒီဟာကိုတော့ဟိုဟိုကျွန်တော်တို့ဟိုမေ့လို့မရဘူးနော်ခွင့်လွှတ်လို့ရတဲ့ဟိုဟိုကျွန်တော်တို့ဖြစ်စဉ်တစ်ခုမဟုတ်ဘူးဆိုတာကတော့ဒီမှာပြောပြောလို့တယ်နောက်ပြီးတော့မှဒီဟာကိုလည်းအဆုံးဆုံးထိဒီကျွလွန်တူကိုကျွန်တော်တို့ကတော့ရှာဖွေပြီးတော့မှအပြစ်ပြေးနိုင်အထိကျွန်တော်ဆက်လုပ်တော့ဖို့တွေလည်းဟိုဟိုရည်တံထားပါတယ်ဒီလိုအကြမ်းဖက်တိုက်ခိုက်မှုကိုနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေနဲ့ဒလိထုံသားဥပဒေများအပေါ်ဆိုးဝါးတဲ့ချိုးဖောက်မှုဖြစ်ရာရောမသဘောတူစာချုပ်ရဆရာဇဝမှုမြောက်တဲ့လောက်ရဖြစ်တယ်လို့ Greenie B ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကမနေ့ကဖေဖော်ဝါရီလ5ရက်နေ့မှာထုတ်ပြန်ပြောဆိုထားပါတယ်မနေ့ကတရက်တည်းမှာပဲစစ်ကောင်စီကတိုက်လေ3စီးနဲ့6တင်တိုက်တိုက်ပြန်ဝဲကဒူမော့ဆိုမျိုးဒေါ်စီအီဂျီရွာမှာရှိတဲ့အခြေခံပညာအလဲတန်းစာတင်ကျောင်းကိုစက်တနတ်ပေါင်900ပုံနဲ့လက်နက်ကြီးတွေကိုအသုံးပြုပြီးတိုက်ခိုက်မှုပြုလုပ်ခဲ့ပြီးအဲဒီစာတင်ကျောင်းမှာအသက်12နှစ်ကနေ14နှစ်ကြားကျောင်းသား၄ဦးသေဆုံးခဲ့ပြီးမူကျိုအရွယ်ကလေးငယ်2ဦးအပါအဝင်15ဦးထက်မနည်းထိခိုက်ဒဏ်ရာရရှိကာဒဏ်ရာပြေးထန်သူတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်ဒုတိယကြိမ်အနေနဲ့ဒူမော့ဆိုမြို့နယ်လွိုင်နန်းဖတ်ကျေးရွာကအထက်တန်းစာတင်ကျောင်းကိုဘုံကျဲတိုက်ခိုက်ခဲ့ပြီးအရက်သား2ဦးသေဆုံးသွားတဲ့အပြင်ကျောင်းဆရာဆရာမ2ဦးနဲ့ဆက်ဆောင်5ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်ထိခိုက်မှုကြောင့်ဖျားကျောင်းတစ်ကျောင်းစာတင်ကျောင်း6ကျောင်းလူနေအိမ်5လုံးနဲ့ကားတစ်စီးလည်းပျက်စီးသွားတယ်လို့ဂရီနီလူခွေရေးဖွဲ့ကထုတ်ပြန်ထားပါတယ်။ဒီနယ်မှာအာနာသိန်း3နှစ်တာကာလအတွင်းစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့တို့အကြားနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေတဲ့အရက်သား20သိမ်းဆုံးပြီးအယောက်60ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လကွန်းအိမ်စာစင်ကဖော်ပြပါတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကချီလီယာစုစည်းထားပါတယ်ရှင်။နှစ်ဖက်ထိတွေ့ပစ်ခတ်မှုတွေစစ်ကောင်စီတပ်ကနေကြေးရွာတွေထဲလက်နက်ကြီးပစ်ခတ်မှုတွေနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရတားပြည်သူ 93,400 ကျော်ဟာနေအိမ်ဆုတ်ခွာထွက်ပြေးတင်းရှောင်ခဲ့ရတယ်လို့ဖော်ပြပါတယ်။လကွန်းအိမ်စာစင်ကတော့ဒီချက်လက်တွေဟာမီဒီယာတွေနဲ့သက်ဆိုင်ရာအဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်တွေကိုအဓိကထားကောက်ယူပြီးလက်လံမိသမျှမြေပြင်အဖွဲ့အစည်းတွေစီကနေကောက်ယူထားတယ်လို့ဆိုပါတယ်။အာနာသိမ့်ပြီးနောက်ပိုင်းလက်ရှိအခြေအနေထိမွန်ပြည်နယ်ကတပ်ထုံ၊ကြိုက်ထုံ၊ဘီလင်း၊ကြိုက်မြော၊တန်ဖြူစရက်နဲ့ရေးမြို့နယ်တို့မှာစစ်ကောင်စီတပ်နဲ့လက်နက်ကင်တော်လှန်ရေးတပ်ဖွဲ့တွေထိတွေ့တိုက်ပွဲမကြာခဏဖြစ်ပွားလေရှိပါတယ်။ကြိုက်ထုံတော်လှန်ရေးအင်အားစု KRF တာဝန်ရှိသူတဦးကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့နေပြည်သူတွေကြားမှာတွာလာလှုပ်ရှားနေတဲ့အတွက်မစ်ရှင်တွေပေါ်ဆောင်တဲ့နေရာမှာပြည်သူတွေကိုအတက်နိုင်ဆုံးအသိပေးစာထုတ်တယ်လို့ပြောပါတယ်။ဒါကအခုလောဆယ်မှာပြည်တွင်းစစ်ဗျ။ပြည်တွင်းစစ်ဆိုတဲ့အခါကျတော့ဟိုကျွန်တော်တို့ဒီနိုင်ငံတကာစစ်ပွဲလိုမျိုးကဲဒီနေရာကတော့စစ်ဖြစ်ပြီးဟေ့ဒီနေရာလူတွေအကုန်လုံးရှောင်ရဆိုပြီးတော့ဒါလိုမျိုးပြောလို့ရတဲ့အနေထားမဟုတ်ဘူးဗျ။မဟုတ်တဲ့အခါကျတော့ဒီစစ်ဘဝမှာကျတော့ကျွန်တော်တို့ဒီမျိုးနေလူလူကြားထဲမှာပဲဒီပြည်သူလူလူကြားထဲမှာပဲဒီကောင်တွေကခိုအောင်နေဒီကောင်တွေကသွားတာလှုပ်ရှားတယ်ပြည်သူလူလူကလည်းဒီကြားထဲမှာပဲသွားတာလှုပ်ရှားတယ်ဆိုကျွန်တော်တို့ကလည်းမစ်ရှင်ပေါ်တဲ့နေရာမှာဒီပြည်သူလူလူကြားထဲမှာပဲမစ်ရှင်ပေါ်ဆောင်ရတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့အနေနဲ့အတက်နိုင်ဆုံးဟိုပြည်သူတွေကိုမျိုးမျိုးအသိပေးစာအကြောင်းကြားစာတွေကျွန်တော်တို့ထုတ်ခဲ့တယ်ကျွန်တော်တို့ page မှာလည်းတွေ့နိုင်ပါတယ်ပြန်ပြီးတော့ရှာကြည့်ကြည့်ရင်တွေ့နိုင်ပါတယ်ပြီးခဲ့တဲ့2022ခုနှစ်အောက်တိုဘာမှာဖြစ်ပွားခဲ့တဲ့စိုက်ထိုးဖျားတောင်တက်ကားဂိတ်အနီးမှာလုံးကျုံရင်ယူနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတော်လည်ရေးအဖွဲ့တွေဝင်ရောက်ပစ်ခတ်ရာကနေနှစ်ဖက်အပြန်အလှန်ပစ်ခတ်မှုအတွင်းဖျားဖူးမျိုးသမီး3ဦးသေဆုံးခဲ့ရတာပါမွန်ပြည်တော်လည်ရေးတပ် MSRF ပြောခွင့်ရနိုင်တကားကလည်းတော်လည်ရေးသမားတွေအနေနဲ့တိုက်ပွဲတွေဖော်ဆောင်ရမှာပြည်သူတွေထိခိုက်မှုမရှိအောင်အတက်နိုင်ဆုံးတေချာစီမံဆောင်ရွက်ဖို့တင့်တယ်လို့ပြောပါတယ်ဒီနေရာမှာပြောကြားလိုတာကတော့ဒီ collateral damage ပေါ့နော်ဒီစစ်ပွဲတွေဆင်နွှဲရင် mission တွေလုံဆောင်ရင်းနဲ့ဒီဆုံးတဲ့အပေါ်မှာကိုတော့ကျွန်တော်တို့ဒီတွန်လိုင်းရေးသမားတွေနဲ့အတက်နိုင်ဆုံးပြည်သူတွေတိခိုက်မှုမရှိအောင်ဟိုအသေးချာစီမံဆောင်ရွက်ဖို့တည်တယ်လို့တော့ကျွန်တော်တို့မြင်ပါတယ်အဲဖြစ်နိုင်လို့ရှိရင်ဒီပြည်သူတွေအများရှိနေတဲ့အချိန်မှာကျွန်တော်တို့ရှောင်ပြီးတော့ဒီစစ်ကောင်စီကိုချိန်မုံဖို့လိုပါတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျစစ်ကောင်စီအုပ်ချုပ်ရေးရန်တရားအတွင်အများပြည်သူသွာလာနေရတဲ့အုပ်ချုပ်ရေးရုံးတွေအပါအဝင်လူဝင်မှုကြီးကြပ်ရေးမှတ်ပုံတင်ရုံးတွေမှာစစ်ဆင်ရေးတွေဖော်ဆောင်တဲ့အခါအထူးသတိထားဖို့လိုတယ်လို့သူကထောက်ပြပါတယ် MSRF အပါအဝင်မဟာမိတ်တပ်တွေအနေနဲ့ပြည်သူနဲ့နှီးဆက်တဲ့ပြစ်မှတ်တွေအပါအဝင်ပြည်သူတွေကိုမထိခိုက်အောင်စနစ်တကျတေချာလေ့လာစုံစမ်းပြီးမှပြစ်မှတ်ကိုရွေးချယ်ရတာဖြစ်တယ်လို့ရန်ပစ်တာမဖြစ်ဖို့ကိုလည်းရဲဘော်တွေကိုအထူးသတိပေးထားတာရှိတယ်လို့ဆိုပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။